အားလုံးပဲမင်္ဂလာပါကျွန်ုပ်ရဲ့ပြည်သူ့အမှန်ကားလို့တန်စီစီကနေအာတင်ဆက်ပေးနေကြတိုင်းပဲပြန်လဲကြိုးစားပါတယ်ပေါ့နော်အဲ့တော့အခုဘုံမွေးဒီရက်ထဲမှာကဒီမြောင်းလိုင်ဥဆောင်တဲ့အချမ်းဘတ်စစ်တပ်ကဒီသူရဲ့လေတပ်ကပေါ့နော်ဘုံကျဲတိုက်ခိုက်မှုတွေကိုဇက်တိုက်လုတ်တယ်ဇက်တိုက်လုတ်တာကိုမှသွားနေပါညမှာပုံစံမျိုးနဲ့အစားလုတ်တယ်ခိုးကြောင်ခိုးဝက်လည်းကျဲတယ်ပေါ့နော်အဲပြီးတော့ကျဲလိုက်ပြီဆိုရင်လည်းပြည်သူ့အိုးရင်စည်းစိမ်တွေပဲဖြစ်နေတယ်ပေါ့နော်အဲအဲ့ထဲမှာအခုဆိုရင်ပြည်သူ့အိုးအိမ်စီစဉ်နေတယ်မကတော့ဘူးသူ့လူတွေပါကျဲတဲ့ပုံစံမျိုးတွေထိပါဖြစ်လာပြီဘုံကသူ့လူဆိုတာကလည်းဒါအဲကျောင်းဝါသာပြောပြတာပါအမှန်တော့သူတို့ကသူ့လူလို့မတတ်မတာကြာပါပြီဘာဖြစ်လို့လဲဆိုတော့စစ်တုံ့ပန်းဖြစ်သွားပြီဆိုတာနဲ့သူကသူ့လူလို့မတတ်မတာဘူးလေနော်အဲ့ဥစ္စာကလည်းဒါကြောင့်ဒါရခိုင်ပြည်နယ်ပေါ့တော့မှာဒါစစ်တုံ့ပန်းနေအကျဉ်းသားတွေအဲပြီးရင်ဒါဒီအဲ့အဲ့မှာဒီအကျဉ်းသားတွေဒီဒီဟွာတွေကိုကုသဖို့အတွက်ပေါ့နော်အဲကျမရဲ့ဝန်ထမ်းနေပေါ့နော်အဲ့အဲ့လိုဝန်ထမ်းနေအဲ့လိုမျိုးနေတဲ့နေရာတွေပြီးရင်ဒီနေရာကိုဒါအုပ်ချုပ်ရတဲ့ဒါထိန်းသိမ်းရတဲ့လူတွေပေါ့နော်အဲ့အဲ့လိုမျိုးအဖွဲ့တွေနေတဲ့နေရာကိုကျဲချတယ်ပေါ့နော်ကျဲချတဲ့အချိန်မှာစစ်တပ်ကကောင်းနေဒါတုံမန်းနေတေချင်ပျက်စီးရရှိတယ်ဒီဒလိုင်းဘက်ကတပ်ဖွဲ့ဝင်နေပြီးရင်အရသာပြည်သူတွေပေါ့နော်ရသာပြည်သူတွေဆိုရင်၁၀ဦးပေါ့နော်ဒါတိုက်ဆုံရတာရှိတယ်အဲပြီးတော့စစ်တပ်ကကောင်းနေလေအာအရေးတကြီးပေါ့နော်အဲဆေးဝါးကုသဖို့လိုအပ်နေတဲ့တော်တော်အချင်းနေဆိုးနေတဲ့သူတွေအဲ့လိုလူတွေကိုဒီဘက်ကပလိုင်းတပ်ဖွဲ့တွေကဆေးကုသပေးနေတာအဲအဲ့လိုလူတွေထဲမှာလည်းတည်သွားတဲ့လူတွေပါတယ်ပေါ့နော်တန်ရာရတဲ့သူတွေလည်းပါတယ်အဲကြောင့်ဟိုသူတို့အနေနဲ့ကသူတို့လူတော်သူတို့ပြန်ပြီးတော့ဂယုမဆိုင်တဲ့ပြင်အခုလိုမျိုးပါလုံနေတယ်ဆိုတဲ့ဟာမျိုးတွေလည်းမြင်ရတာပေါ့အဲ့ဟာနဲ့ပတ်သက်လို့နည်းနည်းလေးဒီကောင်းရဲ့လူမဆန်မှုလေးတွေပေါ့နော်လူမဆန်မှုကညီလေးက तू ကလူမဆန်မှုကဘယ်လောက်ထိလူမဆန်လဲဆိုတဲ့ဟာကဟိုတိတတိုင်ပေါ်လင်းနေရောဗောနော်။ဒါဖြစ်လို့ဆိုတော့သူ့လူသူတော်မှာပဲအဲဒီဖန်စီရမိသွားတယ်ဗောနော်။ဟိုသူတို့အပတ်ကပြောမယ်ဆိုရင်ရန်သူလက်အတွင်းဟိုအသက်ရှင်လေးရဲ့ရောက်သွားတယ်ဗောနော်။စစ်သုံးပန်းဖြစ်သွားတယ်ဗော။အဲကိုရီဘက်ကိုစစ်သုံးပန်းဖြစ်လာတဲ့ဗိုလ်ချုပ်တိုင်းမှုဆိုတဲ့လူမျိုးတော်မှာပဲသူ့မှာဟိုတစုံတစ်ခုသောနီးလန်းတဲ့တောင်ပြန်ပြီးတော့ခေါ်ဖို့အစီအစဉ်မရှိဘူးလေ။ညီနိုင်တာမျိုးလားမျိုးမရှိဘူး။ဥပမာလေးတစ်ခုပြောပြတာဒါဟိုတချို့ကပြောတယ်ဗောနော်။မင်းအောင်လိုင်ဟိုမင်းအောင်လိုင်ရဲ့ညံ့တဲ့ချက်တွေကိုမပြောပါနဲ့ဗောနော်။မင်းအောင်လိုင်ညံ့တဲ့ချက်တွေကိုမပြောပါနဲ့။သူ့ကိုသွားပြီးတော့3 base လို့ဖြစ်နေဗောကိုရီးယား။အမှန်တကယ်3 base လို့ဖြစ်တာမဟုတ်ဘူး။ဒီကောင်ညံ့တယ်လို့ဒီချက်တွေညံ့တယ်လို့ပြောလိုက်ရှင်အားဖြင့်သူ့ဘက်ကကောင်နေရလဲပွင့်ဝင်လင်းလင်းသူတို့မမြင်တဲ့အမြင်တွေကိုရီးပြောလိုက်တာနဲ့မြင်သွားမယ်ဗောနော်။သူတို့မြင်တဲ့ရှုထောင့်တစ်မျိုးဗောနော်။သူတို့လူကြီးကိုမြင်နေရှုတော်အောင်တမျိုးတအားကိုယုံကြည်နေတဲ့ကောင်တွေလည်းတိသွားအောင်ကိုရီပြောလိုက်တဲ့ရှုတော်အောင်တမျိုးဆိုတော့သူတို့နှစ်ဖက်ခွဲပြီးတော့ချိန်လို့ရတာပေါ့နော်ငါတို့လူကအဲ့လိုဟုတ်ရဲ့လားဆိုတာဥပမာတစ်ခုပြောပြရရင်ညီလေးကဒီဖန်တီးရမိသွားတဲ့စစ်သုံးပန်းတယောက်ကိုအဲဥပမာနိုင်ငံရေးကြီးသားတယောက်နဲ့လဲမယ်ဟုတ်ဝမ်မိုင်ဝမ်ပေါ့နော်ဝမ်မိုင်ဝမ်ဒဲလဲမယ်ဒဲလဲလိုက်လို့ရှိရင်အဲ့နိုင်ငံရေးကြီးသားတယောက်လွတ်ပေးလိုက်လို့အဲ့နိုင်ငံရေးကြီးသားတယောက်ကချက်ချင်းတနက်ကင်ပြီးတော့မှပြန်ပြီးတော့မှလွတ်သွားရုံနဲ့ချက်ချင်းတနက်ကင်ပြီးပြန်ပြီးတော့တော်လန်လို့မလွယ်ဘူးမလွယ်ဘူးယူတာဟုတ်တယ်မလွယ်ဘူးသူစစ်သုံးပန်းတယောက်ကိုပြန်ရွေးထုတ်လိုက်တာနဲ့ချက်ချင်းရောတနက်ဆိုပြီးတော့ပြန်တိုက်ခိုင်းလို့ရပြန်တိုက်ခိုင်းလို့ရတယ်သူ့အတွက်တိုက်ခိုင်းအင်ကချက်ချင်းတမမှုတယောက်ဆိုရင်တမကိုဦးစီးကိုကဲနိုင်တဲ့လူတယောက်ပြန်ပြီးတော့ဆွဲထုတ်လို့ရတယ်ပေါ့နော်ဟိုဟိုဝမ်းမှဟိုဥမာဆိုလို့ရှိရင်ညီလေးကနိုင်ငံရေးကျင်းသားတယောက်လွတ်ပေးထားပြီးတော့ဒီအိမ်မှာပဲနေရမယ်ဒီမျိုးမှာပဲနေရမယ်စောင့်ကြည့်တာမျိုးဘယ်မှာသွားလို့မရဆိုတော့အဲ့လိုမျိုးလေဟိုအန်နာဝက်ရှ်မှာထားလို့ရတယ်ဟုတ်တယ်မဟိုချစ်ဖို့ချုပ်တယောက်ကိုပြန်ပြီးတော့ရွေးလို့ရဘာဖြစ်လို့ဆိုတော့သူတက်ပုံပြီးသုံးဝင်တယ်အင်းသူ့ရဲ့စောင့်ကြည့်ကိုပေါ်အောင်လို့ဒါကိုရီးယားပြောပြတယ်ပြောပြတာအောက်ကကောင်နေကသူ့ကိုအရင်ယုံကြည်လို့နေလို့လေအဲ့တော့သူ့လူသူတော်ရွေးဖို့စိတ်မရှိတဲ့အခါကျတော့သူ့လူသူတော်အသက်ရှင်နေရင်သူပြန်ပြီးတော့မှဘလို့ကာကွယ်ရမလဲတမရော်သာမီတမရော်သာဖားဆိုတို့ဟိုတက်သေးကိုဝင်တဲ့ချိန်မှာမင်းတို့ရဲ့မိဘတွေကိုဆွေမျိုးတွေအတိုင်းဝိုင်းနေဆိုတော့မင်းတို့ဘာကောင်ကြီးပါဆိုတော့ကိစ္စတွေအကုန်လုံးမင်းတက်ခိဘောဘောမှာချိတ်ခဲ့ဒီ DSC အပေါ့ဘောမှာချိတ်ခဲ့ဆိုပြီးတော့ကိုရီးယားနီးပြတွေအဲ့လိုပြောခဲ့ရလေမင်းဒီရောက်ဝိုင်းမင်းရဲ့အဖေနဲ့အမေက DSC ပဲဟုတ်ဟာအဲ့ရနေချေလင်ရောက်ဝိုင်းဆိုလို့ရှိရင်ဒါဘဲပဲရောက်ပေါ့ရေပဲရောက်လေပဲရောက်စစ်တပ်ကတမရော်သာမီတမရော်သာအဖတ်ဖြစ်သွားတာပဲအဲ့တော့ဒီအဖေနဲ့အမေကပြန်ရွေးဖို့ကိုလူကိုပြန်ရုံမှာဟောတာသမီးကိုသူသားသမီးကိုပြန်ပြီးဟောပါဖြစ်ဖို့သူသားသမီးတော်မဲပြန်ပြီးတော့အသက်ရှင်လည်းပြန်ခေါ်ဖို့မစင်စားတဲ့လူတယောက်ကပြည်သူကို
ဘလို့ဒုက္ခပေးရမလဲဆိုတဲ့ဟာတို့ဟုတ်တယ်။ဒွန်လိုင်းတပ်ဖွဲ့ကိုဘလို့ဒုက္ခပေးရမလဲဆိုတဲ့ဟာတို့ကတော့မိုင်းမိုင်းမဲမဲကိုလုံးမဲ့လို့တော့ဒါဒါဟုတ်တယ်။သုံးသက်လို့ရတယ်ပေါ့နော်။အဲ့လိုသွားပြီးတော့ချိန်ကြည့်မယ်ဆိုလို့ရှိရင်အဲ့လိုသုံးသက်လို့ရတယ်ပေါ့။အဲ့တော့သူကတော့တောက်လျှောက်ကတော့ညီလေးအဲ့လိုဟိုဒွန်လိုင်းရေချိန်မြင့်လာတာနဲ့အမျှအခုတော့မစီမဆိုင်တဲ့နေရာတွေဟုတ်ဟိုဟိုနေ့ကလည်းဒီအစီအစဉ်မှာပဲပြောပြတယ်လေဒီဘက်တယ်ဆိုင်းထားတဲ့အချိန်ကြာကမှဟုတ်တယ်မှာတကယ်တိုက်ပွဲဖြစ်နေတဲ့အချိန်ကြာကမှသူ့လူတွေအေးနေနေဟိုတိုက်လို့အဆင်မပြေလေချောင်းပြကုပေးရမယ်ဆိုလို့ဒီတော်လိုင်းတက်ဖွဲ့ကိုလေရင်နဲ့ဘုံလာကြက်တာမဟုတ်ဘူးဟုတ်ဟုတ်ညအိတ်နေတဲ့အချိန်ဟုတ်တယ်အဝဖြစ်တဲ့အချိန်အဲ့တော့ဟိုပါဘောဟိုပြည်သူတချို့ကဒီအဲ့ဒီဟာမှာပဲကွန်မန့်လေးလာမဲ့အာပြောတာတော့လွယ်တယ်လိုက်လို့ရတာခက်တယ်တဲ့အဲ့တော့ဘယ်ချိန်လာကျဲမှန်းမသိတဲ့ဟာကိုဟိုနေရာရွှေ့နေရအောင်ပေါ့နော်ဟိုဟာဖြစ်အမှန်တကယ်ကစုပြုံမနေဖို့လိုတယ်လို့ဆိုလိုချင်တာဟုတ်ဟုတ်ဒါဟိုနားဟိုနားမလဲတဲ့ခါကျတော့ဟာဒီလိုဟိုဟာဖြစ်လို့ပြီးရောလားပေါ့ရှောင်ပြီးနေလို့ပြီးရောလားဆိုတော့ကွန်မန့်လေးတော့တွေ့တယ်အဲ့တော့အဓိကစုမနေဖို့ဟိုဘယ်ရာမှာတော့မြေပြင်မှာတော့လွယ်ကူနေတာတော့မဟုတ်ဘူးပေါ့နော်မှန်တယ်မလွယ်ကူကိုတို့ဒါပဲကိုတို့ဒီဟိုမဟုတ်ဟိုနေ့ကအမတ်တရားညစကားဝိုင်းမှာပြောတော့ရဆိုလို့ချင်းကိုတို့ဒီတောင်ပိုင်းတွင်တဲ့ကိုကြောက်ရွှေချင်းကြောက်ကြီးတွင်တဲ့ကိုခြေတန်းဝင်ခဲ့တယ်လမ်းပေါ်ကနေသွားတယ်နော်လမ်းပေါ်နေသွားရင်ဘာဖြစ်လို့ဆိုမိုင်းဆွဲခံရမှာကြောက်တယ်မိုင်းဆွဲခံမှာကြောက်တဲ့ခါကျလမ်းပေါ်နေသွားရင်ဘယ်လိုသွားလဲဆိုတော့တယောက်နဲ့တယောက်မြင်ရရပြီဟုတ်ရှေ့ကလူကိုနောက်ကလူကမြင်ရလို့ရှိရင်ရပြီတမြင်သွားတာဟုတ်တယ်ချဲပြီးသွားတာဟုတ်တယ်အဲ့ဒီမှာမသွားခင်ကတန်းစီပြီးမှားထားတယ်ဟုတ်တယ်မိုင်းဆွဲလို့မင်းကိုဆွဲရင်လည်းမင်းတယောက်တည်းပဲဘတ်ကိစ္စပြီးငါ့ကိုဆွဲရင်လည်းငါတယောက်တည်းပဲကိစ္စအပြီးခံနိုင်မယ်နော်အဲ့တော့ငါတို့ပူကပ်ပြီးသွားလို့ရှိရင်မိုင်းတစ်လုံးနဲ့ငါတို့၄၅၆ယောက်ဟုတ်တယ်ခုနှစ်ယောက်ထိွားနိုင်တယ်အဲ့တော့တယောက်နဲ့တယောက်လို့အကျဲကြီးသွားတဲ့ခါကျတော့တယောက်ပဲပြီးရတဲ့ဝါဆယ်ပြန်လောက်ကြမှာနောက်တယောက်လိုက်တာဟုတ်ဟုတ်အဲ့လိုမျိုးဒီကျော်ပေါ်ကြီးလွယ်ပြီးတော့တနက်ကိုဒီလိုအသည့်အနေထားပိုက်ပြီးတော့မှာတခါလေးဆိုပိုက်တယ်တခါလေးဆိုဒီလိုကိုင်းနေပေါ့နော်ဒီလိုမျိုးသွားတာအဲ့တော့အဓိကချဲသွားခြင်းအပြင်ရန်သူကကိုယ့်ကိုလှုပ်လို့ရှိရင်လေကိုယ့်ရဲ့ထိခိုက်မှုကြာဆုံးမှုအင်မတန်နှေးပါတယ်ဟုတ်အဲ့လိုဆိုလိုချင်တာအဲ့တော့စီပေးချောင်စခန်းနေရလေစုပြုံအိမ်လေးတွေတစ်ခုနဲ့တစ်ခုတက်ထင်ရန်လေးတွေကိုက်ရဲအဲ့လိုမျိုးမဟုတ်ဘဲနဲ့ဟိုနားမှာလေးမိသားစု၄၅စုလေးနေဟုတ်လားတဲလေးတွေ၄၅လုံးနဲ့မိသားစုလေး၄၅စုနေဟိုဘက်မှာ၄၅စုနေဟိုဘက်မှာ၄၅စုနေတစ်ခုနဲ့တစ်ခုကဟိုလှမ်းခေါ်လို့ရှိရင်ဟိုလေတဲလေးတွေလိုပေါ့ဟိုနေရာတကွက်ဒီနေရာတကွက်ပေါ့နော်လှမ်းခေါ်လို့ရှိရင်လည်းကြားရမယ်တောင်းတဲ့တယောက်ဓာမီလေးနဲ့အချက်ပြလိုက်လို့ရှိရင်လည်းမြင်ရနိုင်တဲ့နေရာမျိုးပေါ့နော်အဲ့တော့လေရင်နဲ့လာပြီးဒုက္ခပေးလို့ရှိရင်လည်းကိုကံမကောင်းဆိုရင်တော့ကိုနေရာကြပေါ့သူတခြားလူကံမကောင်းဆိုတော့တခြားလူနေရာကြပေါ့ဒီလိုမျိုးဒါပေမဲ့အပြုံလိုက်ကြီးတော့အပြုံလိုက်ကြီးပေါ့အဲ့လိုမျိုးဝမ်းနေကြကြီးအပြုံလိုက်ကြီးတော့လူစုလူဝေးကြီးနဲ့အပြုံလိုက်ကြီးပေါ့နော်ရုံးပြတ်အခွင့်ရေးရသွားမှာဆိုလို့အခွင့်ရေးရသွားမှာဆိုတဲ့အတွက်အဲ့လိုမျိုးပြန့်ကျဲပြီးတော့နေစေခြင်းနဲ့ဆိုတဲ့ဟာကိုပြောပြတာအဲ့တော့ तू ကတော့တောက်လျှောက်ဘူးဆိုလို့ရှိရင်ဟိုစစ်ပြေပြေမဟုတ်သောနေရာတွေကိုလိုက်ပြီးတော့မှဘုံကျဲတဲ့အဆင်ဖြစ်နေပြီဖြစ်နေပြီဟုတ်တယ်အဲ့တော့နောက်ပိုင်းဆိုလို့ရှိရင်တကယ်ဟုတ်ကိုပြည်သူလူထုမရိုင်းတော့အဲအနာယူအိတ်ဆက်နေတဲ့အချိန်မျိုးအမှတ်မထင်တဲ့အချိန်မျိုးဟောကောင်ကလေတက်ကောင်ကညီလေးရတယ်အဲ့ဘုံကျဲတဲ့အချိန်လေးပဲဘုံတို့လာကျဲပြီးတော့ပြန်ရောက်တာနဲ့သူကသူ့မိမနဲ့ဖဲ့အိတ်နေလို့ရပြီဟုတ်ဟုတ်နော်တနေကောင်အိတ်မယ်ဆိုလဲအိတ်လို့ရတယ်အဲ့တော့ညဘက်မှာသူကထပြီးတော့မှဘယ်လိုနှောက်ရှေ့ရမလဲဘယ်လိုလုပ်ရမလဲဆိုတဲ့ဟာကိုမင်းအွန်လိုင်းကအမြဲတမ်းတွေးနေတာဖြစ်တဲ့အတွက်ဒီဟာတော့ပြည်သူလူထုအနေနဲ့ဟိုနည်းနည်းလေးဟိုဟာဖြစ်တင်တယ်ဘောနော်ကလည်းဒါစိတ်ပူလို့ပြောပြတယ်စိတ်ပူလို့ပြောပြတယ်ပြောပြတာပြီးတော့ဟိုဒါကျွန်တော်တို့ဆွဲမိုင်းဆွဲတာပဲထားပါတော့ဘုံဝဲတည်ရမလားတော်တော်များများအဲ့လိုမျိုးဘုခုနပြောလိုမျိုးချဲပြီးသွားပြီဆိုရင်ဆွဲကျင်စိတ်မရှိဘူးမရှိဘူးဟာဆွဲလိုက်တယောက်ပဲထိမှာတယောက်ပဲထိမှာငါဆင်ထားတဲ့ဆွဲမိုင်းရဲ့တန်ဖိုးကအဲ့လောက်မကောက်ဘူးထိစေချင်တာအကုန်လုံးကတွေ့ရအဲ့လိုလေနော်အဲ့ကျတော့တယောက်ထဲသွားလို့ငါဆွဲလိုက်တဲ့အချိန်မှာအေးဒီယာပမာဏရှိတာဟုတ်တည်ရမလားအဲဘယ်ဘလောက်ဒီဟိုဟာဘောနော်အဲ့လောက်ထိငါတို့ဆွဲလို့ရတဲ့အနေထားမျိုးတွေမှာအဲ့ထဲကိုဘယ်နှယောက်ဝင်မလဲဆိုတာကိုကြည့်နေတာဟိုဆွဲမဲ့လူအပါနော်အဲ့တော့အဲ့ထဲမှာမှ3-4ယောက်ပြုံပြီးဝင်လာပြီဆိုတော့အဲ့ဒါအခွင့်ရေးအဲ့လိုမျိုးချိန်ကိုစောင့်ဆွဲပြလိုက်တယ်ဗောနော်အဲ့ဒါကြတော့တယောက်ထဲထိတဲ့ဟာနဲ့5-6ယောက်ထိမဲ့ဟာနဲ့သူက5-6ယောက်ထိမဲ့ဟာကိုပဲလိုချင်တာအဲ့တော့လေရင်ဘုံကျဲဆိုတာလည်းအဲ့တိုင်းပဲဘုံကသူကဟိုအောက်မှာဗောနော်ကျွန်တော်အဖွဲ့တွေကပြောကြတယ်ကျွန်တော်တယောက်သွားလို့တဲ့ဒီကောင်လေးဘယ်တော့မှမပြစ်ဘူးဗောနော်အောက်မှာတနေ့ကြီးကင်ပြီးသွားနေရင်တော့မှဘုံကျဲချအောင်ဗောနော်သူကအဲ့ကျဲချလိုက်တဲ့ဘုံသူသွားရတဲ့ဘုံတိတ်သွားရတဲ့သူပါဗောနော်ကျဲချလိုက်တဲ့ဘုံရဲ့တန်ဖိုးအဲပမာဏဗောနော်တကယ်တမ်းဟောငါဒီလောက်ဘုံကြီးဒါပေါင်900ကြီးကျဲချလိုက်ပြီးတော့တယောက်တည်းထိလာလားဆိုရင်ဒါ तू อ่ะအဆင်မပြေဘူးဆိုတဲ့ပုံစံမျိုးတွေးတော့ဟိုအဲ့ကြကျဲမယ်ကျဲတော့ငါလူအများကြီးရှိတဲ့နေရာမျိုးပို့ပြီးတော့ကျဲမယ်ဆိုတဲ့အတွေးရှိ
အဲအားကြောင့်မလို့လေကျွန်တော်ကဒီလိုမျိုးဒါစုပြီးတော့နေတဲ့ဟာကိုဟိုဆင်ကျင်သင့်တယ်ဆိုပြီးတော့ပြောတာအဓိကတော့ဟိုအောက်မှာရှိနေတဲ့အခက်ခဲကိုလေကိုချင်းစားတယ်နားလေတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးအခက်ခဲရှိနေတဲ့ဒါနဲ့ကျွန်တော်ကဒီလိုမျိုးစုပေါင်းပြီးနေလိုက်လို့ဖြစ်သွားရမယ့်ဟာကိုပို့ပြီးတော့မလိုလားလို့ပေါ့နော်အဓိကတော့ကျွန်တော်ကစေနာပါဟိုအရင်ကျွန်တော်ဒီဘက်ကအထီးကြီးတွေဘာမှအပြစ်မရှိတဲ့ကလေးသင်ငယ်တွေဒါဒီလိုမျိုးဒါစေဘေးရှောင်ရတဲ့ပြည်သူတွေပေါ့နော်ဒုက္ခပေါ့ဒုက္ခဆင်းနေတဲ့သူတွေကိုဒီတက်ပို့ပြီးတော့ဖြစ်မဆိုးစေကျွန်တော်လိုမျိုးပြောပြတာဖြစ်ပါလေပေါ့နော်အဲပြောကြတော့ဒါခုနဒါဟိုပြောတဲ့အထက်မှာဒီစစ်တုံ့ပန်းကိစ္စပေါ့နော်စစ်တုံ့ပန်းကိစ္စကျွန်တော်တို့ကလာမေးရရှိတယ်လာမေးရရှိရဆိုတော့အဲ့လိုစစ်တုံ့ပန်းဖြစ်သွားပြီးတော့မှလာပြီးဆက်သွယ်ကြတဲ့ဟာတွေပေါ့နော်ဆက်သွယ်ကြတဲ့ဟာတွေအခုဆိုရင်သူတို့ပို့ပြီးတော့အပူမီးတောက်လောင်နေပြီပုံမှန်အပူမီးတောက်လောင်နေအဲဆိုတော့ဖမ်းခံရတော့ကတခါစိတ်ပူရတယ်ဆိုရင်ရတယ်အဲ့ချိန်မှာတလင်းတက်ဖွဲ့ရဘာမှမလုပ်ဘူးသူ့ဘာမလို့သူ့ကိုခုနလိုကောင်းမွန်မွန်ထားတယ်အသက်ရှင်တယ်ဝင်ပေးတယ်လောက်ကျန်းပါညာခိုင်းတာတော့ခိုင်းမှာပေါ့အပြည့်ရှိတဲ့ကောင်တော့ရှိတယ်လို့ပေါ့နော်ဒီလိုမျိုးခိုင်းမယ်အခြေချုပ်ပုံစံမျိုးသူ့လုံးဝဒါစောင့်ကြည့်ပြီးတော့ထိမ့်သိမ့်တာမျိုးတော့ရှိမယ်ပေါ့နော်ကိုစိတ်နဲ့ကိုဟိုလူစီဖုံးဆက်ခြင်းမိမစီဖုံးဆက်ခြင်းဒါမျိုးတော့ပဲရမယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါမှာသူကစိတ်ပူကြပြီးတော့အာကျွန်မယောက်ျားရေဘယ်တော့ပြန်လွတ်မှာလဲဘာလဲညာအဲ့လိုမျိုးနေ့စဉ်နဲ့မျှပြန်လွတ်မဲ့ရက်ကိုစောင့်နေရတဲ့ပုံစံမျိုးပေါ့နော်အဲ့လိုအခြေအနေမျိုးကနေအခုဆိုရင်သူတို့ဘဘကြီးဘုံကျဲတဲ့ထဲမှာမပါဘူးပါထိုင်ဆုတောင်းအောင်ဖြစ်ပြီးဖြစ်နေပြီဖြစ်ပြီးဖြစ်နေအဲ့ဒါကလည်းဘသူကြောင့်မဟုတ်ဘူးသူတို့ကြောင့်ပဲအကြမ်းပြအဲ့စစ်သားတွေကိုယ်တိုင်ကအဲ့နေရာကိုဆင်လွတ်ခံရတဲ့အချိန်မှာဘာဖြစ်လို့မယုံထွက်တာလဲပြီးတော့ကြာကိုယောက်ကြာအဲ့လိုလှုပ်တယ်အဲ့လိုဒါအကြမ်းဖက်တဲ့လှုပ်ရမျိုးတွေပြည်သူကိုနှိမ့်ဆက်မဲ့လှုပ်ရမျိုးတွေသွားလှုပ်တဲ့ဟာတွေကိုဘာလို့မတားခဲ့တာလဲပေါ့နော်ယုံထွက်နိုင်အောင်ဘာလို့မကူညီခဲ့တာလဲဆိုတဲ့အမျိုးသမီးတွေမှလည်းဒါတာဝန်ရှိတယ်ပေါ့နော်အခုကြာတော့ဘသူမှတာဝန်ဘသူမျိုးမမိဘူးလေကြံပြောရရင်တော့ဟုတ်တယ်အဲအဲ့တော့ကျတော့အခုအချိန်ဆိုရင်ဒါများတို့ဘလောက်တောင်ပူလောင်နေသူတို့တွေပူလောင်တော့ကျန်တဲ့လူတွေလည်းနားလည်စေခြင်းတယ်ဘောနော်ငါယောက်ျားဟိုဘက်မှာအဖမ်းခံနေရတယ်တက်ရှင်နေမှန်းတော့တည်တယ်ဒါပေမဲ့ဘာမှဆက်သွယ်မရဘူးဒါအရန်ပူလောင်မှာတေးကြတယ်အဲဒီကြားထဲမှာအခုဆိုဘုံကျဲလိုက်ပြီအခုဆင်းရဲထုတ်ပြန်လာတယ်ထုတ်ပြန်လာတဲ့အထက်မှာပြည်သူတည်ဆုံးတဲ့ဆင်းရဲပါတယ်အဲ့စစ်သားရဲ့ဆင်းမပါဘူးမပါဘူးတမင်မထုတ်ပြန်ဘူးဟိုမပါဘူးဘောနော်အပါတဲ့အချိန်မှာထပ်ပြီးပူလောင်အောင်မှာအာမငါယောက်ျားဘယ်ပွဲမှာဖမ်းခံရလဲဘယ်နားမှာတော့ထားထားလောက်လားမသိဘူးဟာဒီနေရာမှာတော့မထားပါစေနဲ့ဟာဒီကျဲချခံရတဲ့အထဲမှာငါယောက်ျားတော့မပါပါစေနဲ့ဆိုတော့အပူတွေကပူလာအောင်ပါဘာမှမသိရပဲပူနေရတယ်သိရမလားအဲတော့ကျတော့အဲ့လိုမျိုးဖြစ်တယ်မကြုံချင်ရင်ဖိုးမိသားစုကလည်းပေါ့နော်ဒီယောက်ျားတွေလုံနေရတဲ့အလုပ်တွေကိုလုံးဝရုံထွက်နိုင်အောင်ပြည်သူပတ်ပူပေါင်းနိုင်အောင်လက်နက်ချအညံ့ခံအောင်ဒါမျိုးပုံစံမျိုးတွေကအခုချိန်မှာပြောဖို့အသင့်တော်ဆုံးအချိန်အလုပ်အသင့်ဆုံးအချိန်လို့ဒါကျွန်တော်ပြောချင်တာပါနော်အဲပြီးတော့ကျတော့ဟိုဒီဟိုပါပေါ့ဒီတသားတစ်တွေတသားတစ်တွေဆိုတာဒီအတင်းအရမစုဆောင်ထားတဲ့ဒါစမှုမှထမ်းမနေရနဲ့စုဆောင်ထားတဲ့အဖွဲ့တွေပေါ့နော်အဲ့ဒါအပတ်စဉ်1 2 3အခုတင်နေဆင်းသွားပြီပေါ့နော်ဆင်းသွားပြီအခု4ရတော့မပြီးသေးဘူး5အတွက်သူတို့ဆက်ခွန်နေပြီပေါ့နော်အမျိုးသမီးတွေအားစခွန်မယ်ဆိုပြီးတည်ရတယ်ပြီးရင်ဒါဒီကြားထဲမှာစုဆောင်နေ35နဲ့65အထိသူတွေလည်းပါတယ်ပေါ့နော်ပါတော့ကြတာအခုဘာဖြစ်လဲဆိုဘုံကသူတို့ကစုတာစုနေတာပေါ့နော်ကျွန်တော်ကလည်းဒီဟာကိုမပါသွားဖို့အတွက်ကိုပဲကျွန်တော်ကရှောင်စီခြင်းတာရှောင်စီခြင်းတာဆိုကျွန်တော်ကြုံရတဲ့အခက်ခဲအခုရက်ထဲမှာအများကြီးရှိအများကြီးရှိဆိုတာကအထဲထဲကိုပါသွားပြီအဲ့ချိန်ကျရင်ကျွန်တော်နဲ့ဆက်သွယ်လာတယ်ဆက်သွယ်လာအဲကျွန်တော်ဒါဒီလိုစုဆောင်ခံရရတချို့ဆိုရင်ဘာမှမဆိုင်ဘူးဒီဖုန်းထဲမှာဟိုဂိမ်းဟိုလောင်းစားဂိမ်းလေးပါလေးတွေ့လို့ပါသွားတာမျိုးဘောလုံးပွဲလောင်းတဲ့စာရွက်တွေ့လို့ပါသွားတာမျိုးအဲ့လိုပုံစံမျိုးနဲ့ဘာမှမဟုတ်တဲ့ပြဟိုပါပေါ့နော်ပြစ်တံကိုအဲ့လိုမျိုးအရန်ကိုချက်ကားပြီးတော့ခေါ်ချောက်သွားတယ်ဘာဖြစ်လို့လဲဘာလို့လဲညာလို့လဲမသိရအောင်အိမ်ရလိုက်ရွေးတဲ့အချိန်မှာမရှိတော့တခြားတနေရာပို့လိုက်ပြီအဲ့လိုပုံစံမျိုးနဲ့စုဆောင်ခံရတဲ့အဖွဲ့တွေလည်းရှိတယ်အချို့ကျတော့အလုပ်ကနေပြန်လာတာဟုတ်တယ်အလုပ်ကနေပြန်လာတဲ့အချိန်မှာညနေပိုင်းပေါ့နော်အဲ့လိုပြန်လာတဲ့အချိန်မှာသူကပုံမှန်ဆိုရင်တော့သူတို့တငယ်ချင်း၃ယောက်ကအတူတူပြန်တယ်ညာမဲ့အဲ့တငယ်ချင်း၂ယောက်ကအကြောင်းမျိုးကြောင့်အဲ့နေရာမပါလာအောင်မပါတော့တယောက်တည်းပုံစံမျိုးပေါ့နော်အဲ့လိုပြန်လာတဲ့အချိန်မှာကောက်ခေါ်သွားတယ်သူ့ညာလိုက်ရှာတဲ့အချိန်မှာအဲ့စပိန်ပဲတွေ့တယ်ပေါ့နော်အဲစပိန်ဟိုဟာလေးပဲတွေ့တယ်စပိန်တော့ဘွေတောင်ကောက်နေတယ်ပေါ့အဲ့ကြသူသားကိုဘလိုတောင်လှုပ်ပြီးခေါ်သွားလဲဆိုတာသူတို့မသိဘူးရိုက်နှက်ပြီးခေါ်သွားသလားစပိန်တော့ဒီလိုမျိုးပုံစံမျိုးကြံခဲ့တယ်ဆိုတော့ပေါ့နော်အဲ့လိုပုံစံမျိုးနေတယ်ပါသွားကြဘလုံးမဆက်သွယ်မရဘူးနောက်ဆုံးပြန်ပြီးဆက်သွယ်ရတဲ့အချိန်မှာတင်တန်းတက်နေပြီတို့ရှေးတန်းပို့ခံရတော့မယ်တို့အဲ့လိုပုံစံမျိုးတွေပြန်ဆက်သွယ်ရအခုပို့ဆိုးလာကြတော့သူကထွက်ပြေးဖို့စူးစမ်းရတယ်ပေါ့နော်အချို့ဖွဲ့တွေကမရောထွက်ပြေးမယ်ထပ်ပြဖို့ကြိုးစားတဲ့အချိန်မှာအဲတေချာမပြည့်စင်နိုင်တာပဲဖြစ်ဖြစ်အခွင့်အရေးမရတာပဲဖြစ်ဖြစ်ပြန်ပြီးတော့မိတယ်ဆိုရင်သူကဘယ်လိုလုပ်ပြလဲဆိုတော့တင်တန်းကိုပြီးတဲ့အထိပြေးမတက်တော့အချုပ်ထဲမှာထည့်ထားဘူကင်းချုပ်ထဲမှာထည့်ထားအဲ့တော့အဲ့ကောင်ကိုသူကစစ်ပညာပညာလည်းမတင်ရတော့ဆက်ပြီးတော့မတင်ရတော့ဒါပေမဲ့
ဆက်ပြီးထွက်ပြေးမှာဆိုလို့သူ့ကိုထုတ်ပြီးတော့တင်းတန်းပြန်တက်ခိုင်းဆက်ပြီးထွက်ပြေးမှာအဲအဲ့လိုမျိုးထွက်ပြေးမှာဆိုလို့ဆိုပြီးတော့ချုပ်ထဲမှာဘိုးကင်းချုပ်ထဲမှာထည့်ထားပြီးတော့တင်းတန်းဆင်းတဲ့အချိန်မှာအလိုလိုပေးဆင်းတယ်ပေးဆင်းပြီးတော့ရှင်းတဲ့အောင်အလိုလိုလွတ်ပေးအဲ့တော့အဲ့ကောင်ပို့ပြီးတင်းတန်းကြီးများတာပေါ့ကွာတိရမလားဟုတ်ဘာမှကိုမသိလက်ရအောင်လေသူတင်းတန်းတက်တဲ့အချိန်မှာအဲ့တော့ကြကိုကိုကိုကာဝယ်နိုင်ဖို့ဆိုတာလည်းမလွယ်ကူဘူးအခုသူတို့ရင်ဆိုင်နေရတဲ့တော်လိုင်းတက်ဖွဲ့တွေဆိုတာလည်းအရင်လိုဖွဲ့တွေမဟုတ်ဘူးအားလုံးကတကယ်စစ်သားပြပတသမျိုးတွေနေပေါ့နော်တိုက်ရိုက်ခိုက်အရန်ပြစ်လာတဲ့ဖွဲ့တွေဆိုတော့ဒီဖွဲ့တွေအနေနဲ့အသက်ရှင်စရာရာခိုင်နှုန်းကပိုနည်းလာပိုနည်းလာတော့သူတို့အနေနဲ့လက်နက်ချဖို့ပဲကျွန်တော်ကအဲ့ချိန်ကျရင်တိုက်တွန်းလို့ရတယ်ပေါ့နော်အဲ့ချိန်မတိုင်ခင်ကတော့ကျွန်တော်ကချွတ်နေရာတွေမှာချိတ်ဆက်ပြီးတော့ကူညီပြီးကယ်ထုတ်ပေးတာမျိုးရတယ်ဗျာအဲဒါမဲ့သူတို့ကဘာလာပြောလဲဆိုတော့အဲ့လိုပါသွားပြီဆိုတဲ့အချိန်ကျမှလာလာပြောကျွန်တော်အရန်တိုင်ပတ်တော့နော်အဓိကကျွန်တော်ဘယ်လိုလုပ်ပြီးလို့ရမလဲဟာမဟုတ်ဘူးအဲ့အနီးနားပတ်ဝန်းကျင်မှာတော်လိုင်းတပ်ဖွဲ့တွေရှိတယ်အဲဒါမဲ့အဲ့တော်လိုင်းတပ်ဖွဲ့တွေအဲ့တင်တဲ့ကြောင်းတဲ့ထီတော့ဝင်ခေါ်လို့မရဘူးပေါ့နော်အဲ့လိုမျိုးထွက်လာနိုင်အောင်လုပ်မှရမယ်ဟာအဲ့ဆိုကျွန်တော်ကတဲ့သူနဲ့ထွက်လာခိုင်းဖို့အတွက်ကိုကျွန်တော်ကသူနဲ့ကိုဖုံးဆက်တယ်မရဘူးဆိုတော့ကျွန်တော်ရှေ့ဆက်ပြီးကူညီနိုင်မဲ့ဟာဘာမှမရှိလို့ဖြစ်နေတာပေါ့နော်အဲ့တော့အဲ့လိုမျိုးမပါသွားဖို့အတွက်ကိုပဲကျွန်တော်ကသတိထားစီကျွန်တော်အခုဆိုအဲ့ဥစ္စာတော်တော်လေးချင်းနေဆိုးလာရောမှာအိနေဘောပါတက်ဆွဲတဲ့ဆင့်နေဒီဖြစ်လာဟုတ်တယ်သူတို့ကညီလေးဘယ်လိုဒီဟာကခုမှမဟုတ်ဘူးခုမှမဟုတ်ဘူးပေါ့နော်အခုမှမဟုတ်ဘူးဆိုတာကသူကပထမဆုံးဒီဟိုဟိုအောင်မီပေါ့မြင်းမြင်း73ချင်းအောင်မီပါညာဒီလေ့ကျင့်အကြောင်းကိုတင်တန်းအကြောင်းကိုစပြီးတက်ရပြီပေါ့နော်စပြီးတက်ရကြတဲ့ဟိုကလေးကသူကဒီတက်မှာအင်အားများများရှိဖို့အတွက်ကသူကဘာလိုက်ထဲမှာသူလေ့ကျင့်လေ့ကျင့်တင်တန်းအကြောင်းကဘာလိုက်ထဲမှာသူတို့ကတင်တန်းသားကအထဲမှာပဲနေရဟုတ်ညဆိုရင်ကိုတို့တင်တန်းတဲတုန်းကသာကိုရီကိုတိုင်ကင်းဆောင်ရတာဟုတ်ဟုတ်ဘူလောင်းဆိုတော့အခုအလုံးမထားတော့ဘူးအဲတက်တာတိကြတော့သူကကင်းဆောင်နေရမလို့ဟုတ်အပြင်ကဒီအပေါက်ဟိုဘက်ထိပ်ဒီဘက်ထိပ်နှစ်ပေါက်ကိုကင်းဆောင်တာကသူကဒီဟိုဟာတွေဗာလဲတင်တန်းအကြောင်းကသူကလေ့ကျင့်အကြောင်းကတန်တန်လေးဟိုဟာတွေဆရာကြီးတွေတက်ကြက်တွေဗာတွေပေါ့သူအဲ့လိုဟိုဘက်ပေါက်ဒီဘက်ပေါက်ကိုကင်းဆောင်ပြီးတော့မှသူကဘယ်လိုလုပ်လဲအပြင်ကနေတောက်ခတ်တာအဲ့ဘားတိုက်ကိုအပြင်ကနေတောက်ခတ်တာအထက်ကနေအပေါ်ပါသွားကျင်တဲ့အခါကျရင်သူကတကားခေါက်လိုက်တကားခေါက်လိုက်ရင်သူကအပြင်ကနေဖြွင့်ပေးတယ်ဖြွင့်ပေးပြီးတော့အပေါ်ပါသွားကျင်တဲ့ကောင်ဥမာနှစ်ယောက်သွားကျင်လားသုံးယောက်သွားကျင်လားသူတို့ရှေ့မှာနေသူကတကူလုံးချွတ်ထားခဲ့လိုက်အဝိစားကြီးအကုန်လုံးချွတ်ထားခဲ့လိုက်ချွတ်ထားခဲ့ပြီးမှသူကတွိုက်လက်ကိုပေးလွှတ်တာဟုတ်တယ်ပြေးကျင်အတိုင်းပြေးရမှာဟုတ်တယ်ပြေးကျင်အတိုင်းနဲ့ဘယ်လိုမှပြေးလို့မရဘူးလေကြီးပြေးလို့ဖမ်းခံရတဲ့ဘွဲတွေအများကြီးတော့တချို့လည်းရှိတာပေါ့အဲ့လိုဟိုဒီခန္ဓာကိုယ်မှာလွတ်တဲ့ပုံစံမျိုးစူးချီရတွေဘာနေပေါ့အဲ့လိုမျိုးအော်တိုတိုင်းတွေဘာကြီးကြော်တက်ပြီးတော့မှဒီခန္ဓာကိုယ်ကနီးနဲ့ပြေးရတဲ့အဘွဲတွေဒီလိုမျိုးကြီးလည်းရှိတာတော့ရှိတယ်ဒါပေမဲ့တော်တော်ရှားရှားပါးပါပေါ့နော်ဒါပေမဲ့အခွင့်အရေးနည်းတာပေါ့အခွင့်အရေးနည်းတာပေါ့အဲ့တော့အဲ့ဒီအတိုင်းစစ်တပ်ကအစကတည်းကအတိုင်းကျင်းသုံးခဲ့တာဟုတ်တယ်အဲ့အဲ့ဒီမှာသူကအဲ့လိုလုပ်ပြီးတော့မှဒီနီးလွတ်လိုက်တယ်ပြီးတော့မှသူအပေါ်ပါသွားတယ်အလေးသွားရပါညာသူသွားပြီးပြန်လာပြီးတော့မှအဝိစားသူတို့ရှိမှပြန်ဝဲပြီးတော့မှထဲပြန်ဝဲထဲပြန်ဝဲအပြန်နေတော့ခတ်တယ်ဟုတ်အဲသူတင်တန်းကျောင်းကိုဒီဟိုဖြစ်ပြီဆိုတဲ့အခါကျမှတင်တန်းကျောင်းကနေတင်တန်းဆင်းပြီဆိုတဲ့အခါလဲတက်တွေကိုသူကဒီတိုင်းပေးမလို့တက်မတွေကကိုယ်တလဲတွေခေါ်တယ်ဟုတ်ပါဟုတ်တယ်တင်းနေနိုင်ဘက်ကိုအယောက်90ဟိုဘောသူတို့ပို့စတင်ကြတယ်ဗောပို့စတင်ကြတယ်ဆိုလို့ရှိရင်အဲ့ဒီကကိုယ်တလဲတယောက်ကလာခေါ်နောက်ဟိုပြီးအဲ့အယောက်90ကိုရောဆိုပြီးတော့မှသူပြေသာနဲ့မှလွှဲပေးတာဟုတ်တယ်ဟုတ်တယ်ကိုတစ်ခေါက်တော့ခေါ်ဦးလေဟိုဟိုမှာကန်ဒီမှာတော့ကဟုတ်ကဲ့ဒါရောဆိုပြေသာနဲ့လွှဲပေးတာအဲအဲ့ဒါကိုတစ်ခါလေးခေါ်လာပြီးတော့မှသူတက်တွေကိုတစ်ခါပြန်ဝေပေးရတယ်မိတက်က9ယောက်မိတက်က9ယောက်မိတက်က9ယောက်ဆိုအဲ့လိုမျိုးပေါ့နော်အပြီးလို့ရှိရင်သူကအဲ့ဒီအဟာတွေမဟုတ်သူတက်ကိုရောက်လို့ရှိရင်လေချက်ချင်းသူကမိဘနဲ့ချက်ချင်းအဆက်အသွယ်မပေးသေးဘူးအင်းရောစိတ်ပြန်လည်မှာဆိုလို့ဒီကောင်လေးကငယ်သေးတယ်လို့ဘာဖြစ်လဲအခုမှရောက်တော့စစ်တက်ကနူးသေးလို့ဒါအေးရောစိတ်ပြန်လဲသွားလို့ရှိရင်တခုခုဖြစ်သွားမှဆိုလို့ဆိုပြီးတော့မှမိဘနဲ့ပေးပြီးမဆက်သွယ်သေးဘူးဖုန်းနံပါတ်တွေပါရောတောင်းထားတယ်ဒါပေမဲ့သူကအေးမင်းရောငါဖုန်းဆက်ပေးမယ်သူတခွဲမှုတို့ပါတို့ကသူကသူရှားနေရနေဖုန်းဆက်ပြီးပြောလိုက်တယ်ခင်ဗျားတို့သားတို့ကျွန်တော်တို့စီရောက်နေပြီအေးစီပဲစိတ်ချပါပါညာသူကပြောရချင်းကျွန်တော်ဒီဖုန်းပြန်ဆက်ပေးပါဆိုပြီးတော့မှဒီလိုပဲတဆင့်ကန်နဲ့ဆက်သွယ်တယ်ပေါ့နော်အဲ့ဒါအိမ်မို့နောက်ပိုင်းနည်းနည်းနေသားကြလာတဲ့အချိန်ကျရင်ညီလေးကဘလို့ထက်လှုပ်လာလဲဆိုတော့နေသားကြလာပြီဆိုရင်ခွင့်မြန်ညင်တယ်ခွင့်မြန်ညင်ဒီကောင်တော့တယောက်တည်းပေးမြန်ပြန်ဟုတ်သူကလူပြိုတက်ကြည်ကြီးတို့ဟုတ်ပါအဲဒါမှမဟုတ်လို့ရှင်လဲမိမလိုက်မနေတဲ့လူတွေပါတွေအဲ့လိုမျိုးကိုလူလွတ်ပေါ့အဲလူလွတ်ကသူလဲသူမိမကိုတတ်တွေ့ကျင်တယ်ဟောတနေသေးသားလဲဖေးရမယ်အဲအဲ့လိုမျိုးပေါ့နော်တာဝန်မှာတစ်ခါတွဲပေးလိုက်တာအဲသူယုံကြည်ရတဲ့လူနဲ့အဲအဲ့အဲ့ဒီမှာဟိုကောင်ထွက်ဟိုကောင်ပြန်မလာဘူးဆိုရင်ခင်ဗျာမင်းအတူတူပြန်လာခဲ့မင်းပြန်လာရင်အဲ့ကောင်မှပါရမယ်အဲ့မှာမှသူကဘန်စုငွေအဲ့လိုလူပြိုတက်ကြည်ကြီးတို့ဘာလို့ပေါ့နော်လူလွတ်တက်ကြည်တို့ဘာလို့ဘန်စုငွေပါကြီးသေးတယ်ဟုတ်တယ်
တရှုတ်တန်ရင်မှုတွေကြောင့်ဘန်ဆူးဝေဘန်ခမားဘန်ဆူးဝေကရဲဘော်တတယောက်ပြန်ပြီးတော့ယော်လို့ရတဲ့ဘန်ဆူးဝေဖြစ်နိုင်ရလားပေါ့နော်လူတယောက်ပြန်ဝယ်ထဲလို့ရတဲ့ဘန်ဆူးဝေဖြစ်နိုင်ရလားဖြစ်နိုင်မှလွတ်တာလွတ်တာအဲ့လိုပေါ့နော်ဒီလောက်ထိကိုသူကဟုတ်တယ်မိုင်းမိုင်းနေဟိုမိုင်းရိုင်းနေတာဆိုတော့အခုမှဒါအရင်တော့တော့မဖြစ်မနေစုတော့အခုလို့ဝယုံသုံးကလူတစ်စုရတဲ့ကာလမှာဆိုလို့ရှိရင်တော့ဒီထက်ပိုတဲ့အချက်တွေပဲလာနိုင်နေတော့ပြောပြတာပေါ့နော်အဲ့တော့လုံးဝကိုအိမ်နဲ့ပေးမဆက်သွယ်တာတို့ဖုံးပေးမသုံးတာဖုံးပေးမသုံးတာဆိုရလေဒါဟိုအရင်တစ်ခေါက်ပြောပြီးသားပါဟိုအရင်ကလည်းဖုံးပေးမသုံးတာတွေဖြစ်လာနိုင်တယ်လို့ပြောခဲ့တယ်ပြောခဲ့တယ်ဒါပေမဲ့ဒီနေ့ပြင်ပြင်မှာလည်းအဲ့လိုဖြစ်လာပြီသူကကြာဆုံးသွားရင်တော့မှာပဲတလားကြော်ကြမှာအိမ်ကိုအကြောင်းကြားတာတို့ဘာတို့အဲ့လိုမျိုးတွေပေါ့နော်ဟိုဒီဟာတွေကဖြစ်လာပြီပေါ့အဲ့တော့ဒီတဲ့ပို့ပြီးတော့မှရုံမတရားအကြောင်းအရာတွေပဲရှိရတယ်ဆိုတာပြောချင်တာပေါ့ဟုတ်ဟာအဓိကတော့ဒါဟိုကကျွန်တော်ဒီအကြောင်းအရာတွေကိုပေါ့နော်ရှေ့မှာကျွန်တော်ဒီသူတို့တွေတင်တဲ့အပတ်စဉ်တင့်မဖွင့်ခင်တည်းကဟုတ်တယ်ကျွန်တော်တို့ဒီလိုတွေဖြစ်လာလိမ့်မယ်ဒီလိုတွေဖြစ်လာနိုင်တယ်အဲဒီလိုတွေမဖြစ်လာခင်မှာဘယ်လိုတွေလုံးတင်ပါလဲဆိုတဲ့ပုံစံမျိုးကျွန်တော်တို့အဲတတ်နိုင်သလောက်လေးပေါ့နော်ကျွန်တော်တို့ပြောခဲ့တာတော့ရှိတယ်အဲ့နောက်ပိုင်းမှာလည်းအဲအဲ့ဟာနဲ့ပတ်သက်လို့ချိတ်ဆက်ပြီးတော့ကျွန်တော်ကူညီပေးနိုင်ခဲ့တဲ့အဖွဲ့တွေလည်းရှိတယ်ပေါ့နော်အဲအခုဆိုရင်ကျွန်တော်ကပို့ပြီးတော့ကူညီရတော့မယ့်အနေအထားတွေဖြစ်လာဖြစ်လာတယ်ဆိုတာကသူတို့လှုပ်တဲ့အသက်အပိုင်းခြားကတာသမီတွေမဟုတ်ဘူးမိဘတွေအထိပါပါလာပါလာပြီဆိုတော့အခုဆိုရင်အရင်တော့တာသမီတွေလောက်ကိုပဲကျွန်တော်တို့ကဟိုချိတ်ဆက်ပြီးတော့ကူညီရရဆိုရင်တော့မှအခုဆိုမိသားစုလိုက်ကူညီရတဲ့အဆင့်မျိုးတွေဖြစ်လာနေပါတော့เนาะဒါမဲ့လည်းကျွန်တော်တက်နိုင်သလောက်တော့ကျွန်တော်ကစူးစမ်းမှာပါအဲဒါအခြားဦးဆောင်သူတွေအနေနဲ့လည်းဒါတွေကိုဒါခေါင်းထဲမှာထည့်ထားတင်နေပါတော့ဘာလို့လဲဆိုတော့ဟိုမိသူကတော့ဒါကိုဘက်ကအဖွဲ့တွေကိုကြုံကြည်တဲ့စိတ်နဲ့ဒီလိုမျိုးဆက်သွယ်လာတာရှိတဲ့အခါမှာကျွန်တော်လင်းလင်းမြန်မြန်ဖြည့်ပေးနိုင်ဖို့ချိတ်ဆက်ပေးနိုင်ဖို့ဒါတွေကနေအချိန်နဲ့အမျှရေးကြီးနေတယ်ဆိုတာလေးကိုသိစေချင်တယ်ပေါ့နော်ချိုးကြတော့ဆက်သွယ်တဲ့အခါမှာခက်ခဲလေးတွေရှိတယ်အဲချိုးကြတော့လည်းဆက်သွယ်ရမယ့်နီလန်းတိပေမဲ့လည်းမဆက်သွယ်ရဲတာမျိုးတွေရှိတယ်ဂျာကန်နေနဲ့ပြောခိုင်းတာမျိုးတွေလည်းရှိတယ်ပေါ့နော်အဲကြတော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်စိတ်ရှည်ရှည်နဲ့ဦးဆောင်တဲ့သူတွေကကူညီပေးဖို့လိုပါတယ်ပေါ့နော်အဲဒါမှလည်းအဲစေကောင်စီရဲ့အတုံးချခံနေမဖြစ်ဘူးပေါ့နော်စေကောင်စီကအခုလိုမျိုးအသက်အန္တရာယ်အစားဂယုံဆိုင်ပင်နဲ့လုံနေတဲ့လုံရက်တွေပေါ့နော်အဲ့ဒီထဲမှာမပါသွားဖို့အတွက်ကိုကျွန်တော်တို့လည်းကူညီနိုင်မှာဖြစ်ပါတယ်ဆိုတဲ့ဟာလေးကိုပြောရင်းနဲ့ဒီစကားဝိုင်းလေးကိုဒီမှာနေမယ်ညနာခွင့်ပို့ပါခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်